မပြီးပြန်ရောက်စားတော့ညီမလေးနဲ့အဲတွေ့တော့ကသူအရင်လာရဲ့ natural beauty လည်းဖြစ်တယ်သူမှပြည့်စုံလို့ခံစားရဲ့အဲ language ဘိုင်းရောသူရဲ့ခန္ဓာကိုယ်မျက်နှာဟိုပပားတို့ကြိုက်တဲ့ပုံစံပေါ့နော်ဟိုအများပြောနေသလိုနီနီကအဲငယ်ဖို့စိတ်မရှိပါဘူးဆိုနီနီကအကြီးလေနော်အဲအကြီးအောင်မညီမလေးရဲ့အသက်နဲ့ရှင်တော်တော်ကြီးပါတယ်ဆိုတော့နင်းနီးအနေနဲ့ကျတော့ဟိုညီမလေးကိုမချစ်တဲ့စိတ်ဆိုတော့မရှိပါဘူးအဲနင်းနီးကစဉ်းစားပြီးသားအာညီမမှာ host လုပ်ဖြစ်ခဲ့တယ်ဆိုလဲညီမလေးကိုအပြည့်ဝ support ပေးမှာဘန်ကောက်မှာရောက်တာအဲကြာပြီပေါ့နော်အဲဒီမှာပပောင်းနဲ့အလုပ်ရှိရယ်အလုပ်ရှိရဟာနီဒီမှာ live ပေါ့နော်အဲ live play လာလုပ်ပေးနေရပါဟုတ်ဒီနေ့ပဲလာစားရအလားရနေပြောနေပါပြောရှင်နောက်အလုပ်ကိုရနော်လာစားရမှာပေါ့နော်ဒီနေ့နီအခုလေးလာစားရတာဟုတ်တပည့်ရင်သမင်းတော့စားမယ်ပေါ့ဟုတ်ဒီမှာဒီဘက်မှာရောအလုပ်လေးချိန်ထားတာရှိသေးတာတော့မဟုတ်ဘူးကိုမလုပ်ဖြစ်ပဲနဲ့နားပြနေတာဟုတ်နီနီဟိုပြိုင်ပွဲမှာလည်းပြင်ပန်းတာရှိရပေါ့နော်ဟိုကဆိုရဲခါကြတော့နီနီခဏအနားယူတာပေါ့နော်ကိုပိုင်ချိန်လည်းမပေးပြစ်ဘူးပေးပြစ်တဲ့ဟိုအချိန်လေးမှာလည်းခဏပဲဖြစ်တယ်ပေါ့နော်ဆိုတော့နီနီအိမ်ထဲအချိန်ပေးပြစ်တာတော်တော်ပေးပြစ်တယ်ပေါ့နော်ဆိုတော့နီနီကိုပိုင်လည်းအလိုဟိုဘယ်လိုပြောရမလဲခဏအနားယူနေတာပေါ့နော်ဟုတ်ကြိုင်းမှာရောဟိုပရိသတ်တွေနဲ့ဟိုဘယ်လိုဘယ်လိုဆက်သွယ်ပြည်နေလဲ။နေဖန်တွေကအမြဲ message ပို့ရရှင်။အရန်ပို့ရတနေကုန်လုံးပို့ရအဲသူတို့ reply မပြန်လဲသူတို့စိတ်မကောင်းဖြစ်တတ်တယ်ပေါ့နော်။ဆိုတော့နေနေကအမြဲအဲသူတို့စိတ်မကောင်းဖြစ်အောင်နေပေးရတယ်ပေါ့နော်။ဒီအခုအလုံးငယ်လာဆိုနေနေတော်တော်ဖြားသွားတယ်ပေါ့နော်။ဆိုတော့အဖြားသွားတဲ့ဟာလည်းရှိရဲ့အခါကျတော့အဲအဲ့ဒီအချိန်မှာတော့ဒီဖန်နေတဲ့တိတ်စကားမပြောဖြစ်ဘူးပေါ့နော်အဲကိုယ့်အကူနေတဲ့အချိန်ကိုများခဲ့တယ်ပေါ့နော်ဟုတ်အဲ့တော့လည်းနင်းနီးဖန်တွေကိုအာဒီကနေအဲတောင်းပန်ပါတယ်လို့နင်းနီးကပို့ပြီးတော့ခရူးဆိုင်ပါမယ်လို့အာစတိုရီလည်းပို့ပြီးညများတင်ပေးပါမယ်လို့ဟုတ်ပရိသတ်တွေကပြောတယ်ပေါ့နော်ဟုတ်အာနင်းနီးပို့ပြီးတော့လှလာတယ်ပေါ့အာသူတို့ကပြောတယ်နင်းနီးမြန်မာပြည်မှာနေတိတ်မလှဘူးတဲ့မြန်မာပြည်မှာနေအိုနင်းရုပ်ဆိုးတယ်နင်းတိုင်းမှာနေနည်းနည်းပိုလာတယ်တဲ့ဟိုနင်းနေကအဲ့လိုအရင်လာတယ်တော့မပပါဘူးဟုတ်အဲတိုင်းမှာအနှပတ်အတွက်ဟိုဘာဘာကြီးလုတ်ဖြစ်နေတယ်အားယူနေတယ်အနှပတ်လားအနှပတ်ဆိုတော့နင်းနေကစကြရေကလေးအဲ့လိုဘယ်လိုပြောရမလဲရုပ်ချလေးဘက်နည်းနည်းနေရထိုင်တာဆန်တာပေါ့နော်ဆန်တဲ့အခါကျတော့အစကင်ကဲလောက်တာလဲတော်တော်ရှားတယ်ဒါတော့မှနင်းနေရဲ့အာမေကပ်ဆရာစင်ဒီပေါ့နော်စင်ဒီနတ်ဖုန်းဆက်ဆံပေါ့နော်နင်းတို့ဒီထိုင်းတောက်လျှောက်မေကပ်လိမ့်ပေးနေတာပေါ့နော်ဆိုတော့အမေကပြောမှနင်းဟိုစကင်ကဲလေးလိမ့်ပါဆိုမှစကင်ကဲကိုသွားပြီးဝယ်အဲပြီးတော့အပတ်စံမရှိဘူးသူစီကနေပြီးတော့ပတ်စံပြန်လန်းချီရအဲ shopping mall မှာအာရဲအဲ့မှာစကင်ကဲလိမ့်ပစ်တယ်ပေါ့နော်အနင်းကြီးကသပင်းအရင်ကျွတ်တယ်နည်းနည်း stress ရှိရပေါ့နော်ဆက်ရှိတော့သပင်းလေးနည်းနည်းကျွတ်တယ်ကျွတ်တော့အခုအဒေါက်တာနောင်ပေါ့နော်နင်းကြီးသပင်းဆေးထိုးပေးတယ်အရင်ကျေစုတင်တယ်ပေါ့နော်ဒါပေမဲ့နင်းကြီးကအဲ့လိုကော်ခဏခဏပြန်တော့ပြန်ကျွတ်တယ်ပေါ့နော်ဆိုတော့ကျေစုတင်တယ်အဲ့ဒါလေးလုတ်ဖြစ်တယ်ပေါ့နော်နောက်တစ်ခါကျနီဂန်နန်ပေါ့နော်ဂန်နန်လေးနင်းကြီးကစာဂျူရီတော့မလုတ်ဘူးဟိုစကင်ကဲပေါ့နော်အဲ့ဒါလေးလုတ်ဖြစ်ပါတယ်ဟုတ်ဒါပေမဲ့မလုတ်တာတော့ကြောင်းစာဂျူရီလုတ်ရပါလေဒါလေးတော့ကြာရင်ပြန်မှာပါတော့ဒီကုပ်ညနာကိုတန်းတော့ကြာမြန်မာပြည်မှာနေတော့ကြိုက်တယ်ဟိုကိုကဟိုဂျင်းတ်တယ်မထိုင်းလိုင်းထိုင်းကအရန်ချောကြရပေါ့နော်အခါကြရင်တော့အာငါလိုအပ်လားဆိုပြီးစဉ်းစားမိတယ်ဒါပေမဲ့နေနေတန်တိုင်းထံတစ်ခုချရတယ်ပေါ့နော်နေနေကဟိုခန္ဓာကိုယ်ပိုင်းမှာနေနေပြုတ်ခင်ခဲ့တနေရာပဲရှိရပေါ့နော်ဒါပေမဲ့နေနေမျက်နာမှာနေနေဖေးလာတော့ဘိုတော့ခ်ဆိုထိုးတာမရှိဘူးနေနေကြောက်တက်တယ်ပေါ့နော်ဆိုတော့ဒါပေမဲ့အသက်ကြီးလို့အဖွာကြီးဖြစ်သွားရယ်35 40လောက်ဆိုတော့လုတ်ပြမဲ့ထင်တယ်ဒီအရွယ်မှာတော့မလုတ်လောက်သေးဘူးအသက်ကြီးလို့ဟိုအရွယ်ကျသွားတဲ့အခါကျရင်တော့ဟိုလုတ်ပြမဲ့ထင်တယ်ပေါ့နော်ဟုတ် Miss Grand Tradition မှာခုမြန်မာနိုင်ငံရဲ့ top ဖြစ်နေပါတော့ဟုတ်ဒီတက်နေအတွက်တော့ဒီကနေပြီးတော့ဘယ်လို support ပေးမလဲဘယ်လိုလုပ်ပေးမလဲဆိုတော့ပြပြပါတော့ဟုတ်ပြောရမယ်ဆိုရင်ညီမလေးကအရန်ကိုအာချစ်ဖို့ကောင်းတယ်ပြီးတော့အတွန်းတင်းစရာမလိုဘူးဒီစကားကိုနီသူ့ကိုလည်းနီကိုယ်တိုင်ပြောခဲ့ပူတယ်ပေါ့နော်နီမပြီးပြန်ရောက်စားတော့ညီမလေးနဲ့အာတွေ့တော့ကသူအရန်လာရဲ့ natural beauty လည်းဖြစ်တယ်သူ့မှာပြည့်စုံလို့ခံစားရဲ့အာ
language ပိုင်းရောသူ့ရဲ့ခန္ဓာကိုယ်မျက်နှာဟိုပပါတို့ကြိုက်တဲ့ပုံစံပေါ့နော်ဆိုတော့ဒါသူ့အတွက်အခွင့်အရေးအများကြီးရှိပါတယ်ညီမလေးစူးစမ်းပါအာဟိုအများပြောနေသလိုနီနီကအာအငယ်ဘော့ကိုစိတ်မရှိပါဘူးဆိုနီနီကအကြီးလေနော်အကြီးအောင်မှညီမလေးရဲ့အသက်နဲ့ရှင်တော်တော်ကြီးပါတယ်ဆိုတော့နီနီအနေနဲ့ကျတော့ဟိုညီမလေးကိုအာအဲ့လိုမချစ်တဲ့စိတ်ဆိုတော့မရှိပါဘူးအာနီနီကစဉ်းစားပြီးသားအာညီမမှာ host လုပ်ဖြစ်ခဲ့တယ်ဆိုလဲညီမလေးကိုအပြေဝ support ပေးမှာအာကိုညီမကိုတခြားနိုင်ငံမှာဖြစ်ခဲ့လဲ support ပေးမှာတခြား universe မှာသွားပြီးတော့ပွဲလုပ်လဲနီနီကကိုယ်တိုင်သူ့ရှေ့ကိုလာပြီးတော့နီနီအားပေးမှာပေါ့နော်ဘလို့အကြောင်းရပဲဖြစ်ဖြစ်ဘာဖြစ်ဆိုကွာမြန်မာကိုစားပြုတာအတွက်ကြောင့်အာမြန်မာကိုအဆုံးစွန်ထိအားပေးတော့မှာပါအဲအခုချိန်မှာနင်းနေအားမပေးဘူးလို့ပြောတာတွေကိုလည်းဟိုဟာစောင့်ကြည့်ပေးပါလို့နင်းနေပွဲနင်းရင်တခြား support ပေးပါမယ်လို့ဟုတ်တကြံကာလာကဘယ်လိုလဲဖြတ်တမ်းမယ်လို့မြန်မာတကြံကဟာတကြံအရင်ကတော့ပြောဖို့မကောင်းတော့ဘူးเนาะတကြံအိမ်မှာပဲဖြတ်တမ်းဖြစ်တာများရဲ့တော်တော်များရဲ့အိမ်မှာနေရများရဲ့အပြင်သွားလဲတရက်လောက်ပဲသွားရဲ့တရက်တော့လေတငယ်ချင်းနေနဲ့ထွက်တယ်ပေါ့နော်လူငယ်ဆိုတော့နည်းနည်းတော့ပျော်သေးရပေါ့နော်ဒါပေမဲ့ဒီနှစ်တော့အဲ့လိုမရှိဘူးရှင်နေနေမြန်မာပြည်ကိုတကြံမတိုင်ခင်ပြန်မလားတကြံပြီးမှပြန်မလားအဲ့လိုမသိသေးဘူးပေါ့နော်ဆိုတော့နေနေမှာဘာပလန်မှမရှိနေသေးပါဘူးဟုတ်အတိတ်အဲ့လိုလုပ်ဖို့တော့ရှိပါတယ်ဟုတ်အလူကလည်းနေနေအစတော့နေနေကဟိုမီဒီယာပေါ်ကိုယ်တိုင်မတက်တော့တာပေါ့နော်မတက်တော့တာလည်းပါတယ်ဆိုတဲ့အခါကျတော့အလူလည်းနေနေ private လေးလုပ်ဖြစ်တာများရဲ့ပေါ့နော်ဒါပေမဲ့နေနေတကြံပြီးရင်တော့နေနေတကယ်အလူလေးကြီးပြန်လုပ်မယ်ပေါ့နော်ဟုတ်ဘယ်အရင်တော့ကြံကာလာဆိုတော့ငယ်တော့ကဘယ်လိုဖြတ်တမ်းပြည့်လဲဦးပွင့်လင်းပြောရရင်နေနေအမေကစီကန်းတော်တော်ကြက်တယ်အမပါတယ်တော်တော်လေးကိုစီကန်းကြက်တယ်ရှင့်ဒါဦးပွင့်လင်းပြောပြတာပေါ့နော်မမေကအရင်တော့အပြင်ပေးထွက်တာတော်တော်ရှားတယ်ဒါပိုင်းနေနေနိုင်ငံခြားမှာသွားနေပြီးတော့ပြန်လာတဲ့အချိန်မှာအပြည့်အဝလှုပ်လှက်ခွင့်ပေးထားတယ်နေနေကြိုက်တာကိုလှုပ်ခွင့်ပေးရပေါ့နော်ပြီးတော့အနောက်မှာလည်းသူအမြဲတမ်းsupporting ရှိတယ်ငွေအားပဲဖြစ်ဖြစ်စိတ်တက်အင်အားပဲဖြစ်ပါဖြစ်ဖြစ်သူတွန်းတင်လာတာပေါ့နော်တွန်းတင်လာတာဆိုနေနေဒီလောက်ထိရှင်သန်နိုင်တယ်လို့ထင်တယ်နေနေကြာနေနေအောင်မြင်နေတဲ့အချိန်မှာပဲဖြစ်ဖြစ်နေနေကြာရှုံးသွားတဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်နေနေမှာဘယ်သူမှမရှိခဲ့ဘူးနေနေမှာကြံနေနေချစ်စရာ fan လေးတွေရဲ့ပြီးတော့နေနေအမေက single mom ဆိုတော့သူတယောက်ပဲရှိရပေါ့နော်သူတယောက်ပဲတန်ခမ်းရတယ်သူတယောက်ပဲပြင်ပန်းတယ်လို့နင်းချင်တယ်တော့မှတစ်ခါလေးကျရင်နင်းကဘယ်လိုပြောရမလဲအမေကိုလေးလူရှိမိရမျိုးရှိရပေါ့နော်အစိမ်းကြီးလာအမေမပြောနဲ့တော့ဆိုပြီးတော့လို့ရှိရဒါပေမဲ့ तू ကနင်းရဲ့တကယ်ဟိုတတိုင်းပဲပေါ့နော်ဒီနေ့ तू နဲ့ပဲဖြတ်တန်းချင်တယ်ဒါပေမဲ့တကယ်လို့မပြန်ပြစ်ဘူးဆိုရင်တော့တကြံအတွင်းမအောင်မိအောင်ပြန်မယ်ပေါ့နော်ဟုတ်နင်းအကြိုက်ပျောက်သွားတဲ့အတွက်ဝမ်းသာရတဲ့သူလည်းရှိသလိုဝမ်းနေတဲ့သူလည်းရှိရပေါ့နော်ဆိုတော့နင်းနေအဲ့အတွက်တောင်းပန်ပါတယ်လို့နင်းနေကပြောချင်ပါတယ်နင်းနေဒီထက်ပို့ပြီးတော့အများကြီးစူးစမ်းသွားပါမယ်ဘာဖြစ်လို့ဆိုတော့နင်းတို့အောင်မြင်မှုတစ်ခုရဖို့ဆိုတော့နောက်ကွယ်မှာအများကြီးဟိုစူးစမ်းရတယ်ပေါ့နော်ကြိုးပမ်းရတယ်ပေါ့နော်ဆိုတဲ့အခါကျတော့နင်းနေကိုအခုချိန်ကြီး support ပေးချင်တဲ့တယောက်ချင်းစီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်တကြံကနေစပြီးတော့ပေါ့နော်နင်းနေအပါဝင်အကုန်လုံးစိတ်တစ်ကိုတင်တဲ့အားလုံးကိုဖြတ်တန်းကြပါဖြတ်တန်းကြမယ်ပြီးတော့အားလုံးအဓိကစိတ်ချမ်းသာကိုကျမ်းမှရှိကြပါစေပြီးတော့ငွေရေးကြီးအဆင်ပြေကြပါစေဒီနေ့ပဲနင်းနေကလစာထုတ်ပြီးဆိုတော့နင်းနေကအဆင်ပြေသွားပြီအဆင်တော့ပြေသွားပြီပေါ့နော်ဟုတ်ကျေးဇူးပါကျေးဇူးတင်ပါရှင်